ရူမရှိတဲ့ညီကိုမောင်နှမတို့အားလုံးပဲခရစ်တော်၌မင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်။တာယာတော်မနက်ခင်းမှာယေရှုနာမအားဖြင့်အားလုံးကိုကောင်းချီးပေးပါရယ်။နေ့တစ်တစ်နေ့လုံးမှာကျမ်းမာချင်းညင်တက်ချင်းဘုရားသခင်ထံတော်ဘာမှလာတော့ကောင်းချီးမင်္ဂလာဖြာဖြာဒီသင်တို့ပေါ်မှာတက်ရောက်၍တည်ရှိပါစေတော့။ဆိုတော့ဒီနေ့မနက်နှုတ်ကပတ်တော်တရားကိုနားထောင်ဖို့ရင်စိတ်နှလုံးပြင်ဆင်လျက်ဆုတောင်းကြပါစို့။ကောင်းမြတ်ဆုံးလွန်တော်မူသောအဖဖခင်ယေရှုတော်ချီးမွမ်းနေကိုယ်တော်ဖရားရဲ့ကောင်းမြတ်ခြင်းကြောင့်တညတာလုံးညစဉ်ညတိုင်းအိတ်ဆက်အနာယူခွင့်ရတယ်။မင်းညမှာလဲတာယာတော်အေးချမ်းစွာအိတ်ဆက်ခွင့်ရပြီးမှဒီကနေ့မနက်မှာမိုးလင်းတာနဲ့တန်ရှင်တော်လေများကိုရှူရှိုက်ခွင့်အသက်ရှင်ခွင့်ပေးကြတာမှာကနိုးထပြီးတော့မှအသက်ရှင်တော်နှုတ်ကပတ်တရားသီတနာကိုဟောကြားခွင့်ကြားနာခွင့်ပေးတဲ့အတွက်ကျေးဇူးတော်ချီးမွမ်းတယ်။ဒီချိန်ဒီနာရီကိုကိုတော်လက်တော်ထက်အနံပါတယ်။တန်ရှင်တော်ဝိညာဉ်တော်တူတီဖွင့်ခပေးပါနားထောင်တော့တရားဒီသနာများဒီနားလေစီလေးအတ္တာမှာထိမိ၍တီဆောက်เสียဖြစ်စီပြီးတရက်တာလုံးရဲ့တွာလာလုတ်ကန်လေယာမှာစံပြအဖြစ်ဖြစ်စီလေကျွန်တော်တို့အတူတကွလိုက်ရှောက်မဲ့အရာဖြစ်စီတော်မှာမိကြောင်းချိန်နာယူကိုစက္ကအနံဆူတောင်းတဲ့အခါမှာယေရှုနာမအဖြစ်ဆူတောင်းကြပါဒီဖာဖရာအာမင်ဟုတ်ကဲ့ချက်တော်ညီကိုမောင်တို့ဒီကနေ့မနေ့အားလုံးနဲ့ဝေငှခြင်းနဲ့ခေါင်းစဉ်လေးကတော့ယေရှုကိုယုံကြည်ခြင်းရဲ့ပေးဆက်မှုဖြစ်ပါတယ်ဆိုတော့အခြေပြုကျမ်းကရှင်ယောဟန်ခရစ်ယာန်ခန်းကြီး15အငယ်18ကနေ20နှမခွန်ဖြစ်ပါတယ်ကျွန်တော်တို့ရှင်ယောဟန်ခရစ်ယာန်ကိုဟောကြားနေတာလေ့လာနေတာကျွန်တော်တို့အခန်းကြီး15နောက်ဆုံးအပိုင်းရောက်လာပါပြီခန်းကြီး15ပေါ့နော်ဆိုတော့တမန်ကျမ်းစာကိုအားလုံးလမ်းပြီးမှဖတ်ကြဖို့ရင်ကျွန်တော်ခွန်အားပေးခြင်းနဲ့နားပဲမနားထောင်ပါနဲ့တရားဒေသနာကိုနားထောင်တာအင်မတန်မုံမြတ်ပါတယ်။ဒါ့ပေမဲ့တရားဒေသနာတိုင်းကိုနားပဲနားထောင်တာထက်ကိုယ်တိုင်တမာကျင်းစာကိုသူဘာပြောနေတယ်လဲဆိုတဲ့ဟာကိုလေ့လာဖတ်ရှုဖို့ရင်တေချာလေ့လာစီစစ်ဖို့ရင်ကျွန်တော်အမြဲတမ်းခွန်အားပေးခြင်းတယ်။ဘာကြောင့်လဲဆိုတော့အခုခေတ်မှာအယူလွဲတွေပလူပြဲနေတဲ့အခါမှာကျွန်တော်တို့ကိုယ်တိုင်ကနားပဲနားထောင်တယ်ဆိုရင်လွဲနိုင်ပါတယ်။ကိုယ်တိုင်တမာကျင်းစာဖွင့်ပြီးမှတကယ်ရောသူပြောတဲ့ဟာတွေကျင်းစာထဲမှာပါတဲ့ဟာဘယ်လောက်ပါတယ်လဲကျင်းစာထဲမှာမပါဘဲနဲ့ပြောနေတဲ့ဟာတွေရောဘယ်လောက်ပါလဲဘယ်အရာတွေကကျင်းစာနဲ့ကိုက်ညီတဲ့ဟာလဲဘယ်အရာတွေကကျင်းစာနဲ့လုံးဝမကိုက်ညီပဲပြောနေတယ်လဲဆိုတဲ့ဟာကိုကိုယ်တိုင်စစ်စစ်ဖို့လိုပါတယ်စစ်စစ်ပြီးတော့မှမန်နေတာကျင်းစာထဲကအတိုင်းပဲဆိုတဲ့ဟာကိုနားလေပြီးတဲ့အခါမှာတကယ်အသက်တာမှာအသက်ရှင်ဖို့ရန်အတွက်လိုပါတယ်ဆိုတော့ကျွန်တော်တို့စစ်စစ်ချင်းဟာအမားကိုရှာချင်းဆိုတာထက်အမန်ကိုရှာပြီးအသက်တာမှာလိုက်လျှောက်ဖို့ရန်အတွက်လိုအပ်ပါတယ်။ညာတော်အဖြစ်ကျွန်တော်တို့ကအမားကိုပဲရှာမိတတ်တယ်။အမန်ကိုရှာပါညီကိုမောင်မတို့။မားတာကိုကျွန်တော်တို့ဘေးပစ်လိုက်ပြီးတော့မှအမန်ကိုပဲရှာပြီးအမန်ကိုရွေးထုတ်ပြီးအသက်တာမှာမန်တော့တမန်တရားအဖြစ်အသက်ရှင်ဖို့ရန်အတွက်ကျွန်တော်အမြဲတမ်းခွန်အားပေးချင်ပါတယ်ညီကိုမောင်မတို့။ဒါကြောင့်ကျင်းစာကိုစစ်စစ်ပြီးဖတ်ကြည့်ပါလမ်းကြည့်ပါ။ဆိုတော့ဒီကနေ့မနေ့ကျွန်တော်တို့ဝေငှမဲ့ကျမ်းချက်ကိုကျွန်တော်ဖတ်ပြပါမယ်။ရှောင်းခရစ်ယာန်ခန်းကြီး15အငယ်18ကနေ29လောကီသားတို့ဒီတင်တို့ကိုမုန်းရင်တင်တို့ကိုမမုန်းမီငါကိုမုန်းဒီမုန်းကြဒီကိုတိမတ်ကြလော။တင်တို့ဒီလောကီနဲ့ဆက်ဆံရင်လောကီသားတို့ဒီမိဆက်ဆံတော့တင်တို့ကိုချစ်ကြလိမ့်မည်။တင်တို့ဒီလောကီနဲ့မဆက်မဆံလောကီထဲ၌လောကီထဲကငါရွေးကောက်တော်သူဖြစ်တော်ကြောင့်လောကီသားတို့ဒီတင်တို့ကိုမုန်းကြ၏။ကျွန်ဒီမိမိတခင်ထက်သာ၍ကြီးမြတ်သည်မဟုတ်ဟုငါပြောခဲ့ပြီးတော့စကားကိုအောက်မေ့ကြလော။သူတို့ဒီငါကိုညင်းဆဲလင်တင်တို့ကိုညင်းဆဲကြလိမ့်မည်။ငါစကားကိုနားထောင်လင်တင်တို့ဤစကားကိုနားထောင်ကြလိမ့်မည်။ထိုသူတို့ဒီငါကိုစေလို့တော်မူတော့သူကိုမတိတီဖြစ်၍ငါ၏နာမကြောင့်တင်တို့အားထိုအမှုရာရှိသမျှတို့ကိုပြုကြလိမ့်မည်။ငါဒီလာ၍ထိုသူတို့အားမဟောပြောလင်သူတို့နှင့်အပြစ်မရှိယခုမူကားမိမိတို့အပြစ်ကိုဝှက်၍မထားနိုင်ကြ။ငါကိုမုံတော့သူဒီငါခမေးတော်ကိုမုံ၏ငါဒီအခြားသူမပြုတ်ဘူးတော့အမှုတို့ကိုသူတို့ရှိမှမပြုတ်ရင်သူတို့နိုင်အပြစ်မရှိယခုမူကားသူတို့ဒီထိုအမှုကိုမြင်ရ၍ငါနှင့်ငါခမေးတော်ကိုမုံကြ၏တို့ဖြစ်ရင်အကြောင်းမရှိဘဲငါကိုမုံကြ၏ဟုထိုသူတို့ဤပညတ်တိကျမ်းစာ၌ရေးထားသောစကားဒီပြည့်စုံခြင်းတို့ရောက်တည်းခမေးတော်ထံမှထွက်လာ၍တမန်တော်နှင့်ပြည့်စုံသောဝိညာဉ်တော်တည်ဟုသောခမေးတော်ထံမှသင်တို့စီငါစေလို့လက်တတော်ဥပိ္ပဇေဆရာဒီရောက်လာတော့အခါငါ၏အကြောင်းကိုတတ်သိခံလိုက်မည်တင်တို့ဒီလဲရှိဦးစွာမှစ၍ငါနဲ့အတူရှိတော်ကြောင့်တတ်တည်ခံရကြလိမ့်မည်ဟုမိန့်တော်မူ၏ဟုတ်ကဲ့ဒီကနေ့ဖတ်သွားတဲ့ကျမ်းချက်ကတော့ဒီလောက်ပါပဲဆိုတော့ဖတ်သွားတဲ့ကျမ်းချက်ကနေကျွန်တော်တို့ဘာတွေခွန်အားရတယ်လဲဆိုတဲ့ဟာကိုအနည်းငယ်
kong a pei chen ba de. Di ne pat twa de jian che de che long ga, de bai long ga, a chang ya takhu go u ti bi pyo ni da phit de. A da ga ro, takhin yesu go yong ji de kha ma, takhin yesu khristo ye tat tei phit twa de kha ma, chano ri atat ta ma, pei sat mu de shi de so de a ya go chano ro tui ya. A ri pei sat mu ga lo ki ta ro ha chano ro mo me. Lo ka ma atat shin de kha ma, yesu go yong ji lai de atwe, จงลาได้ปฏิณาได้จงลาได้ทุกข์ฤดูจนเราเย็นสายเนี่ยได้สุดได้อย่างกูจนอดีตก็คงไปเช่นนี้ชุดตอนนี้กูมองมาดูแต่หายชูกูยงจีรอดูครั้งต่อกูเล็กขันรอดูส่วนอัตตาแท้มาจนเรายงจีได้เนเน่เนี่ยมีอะไรดียงจีเช่นจังพี่อาไปขันยาบูเมดียงจีเช่นจังจนเราปฏิณาได้จงขยาบูเมดียงจีเช่นจังไปสมุดมีมีจนเราจงขยามาพี่บาร์ ปัจจุบันเลยจรวดเครียดเสียตายหาเป็นโรคแบบพี่ๆแต่ตามมาเป็นสมุดจรวดรู้สิ่งเสียมีว่าเป็นสมุดไม่ใช่เครียดแต่ตาหาเครียดเสียแต่ตามมาหอบูรู้จรวดรู้สียาจิตยาวกับเบียวบูบาร์เลยแม่บาร์เลยนี่กูมองมาดูแต่มาเจนแต่มาจีเมย์ส่วนโอ้แต่มาฮ่องเจียงกันนี่แต่มาติดเจียงที่จีเมย์ส่วนคริโตกูคริโตเย่ลูกกูลูกดูพยายามตะเขียนกูเสร็จเรียบร้อยไป ดูมโหตมาเต็มมายาวลาเรขามาตมาเสียดีมูโรสาวนี่ตบีดอดีอาลงกูลีลาเมสุยอัตตามาเบลูเวพชิพชิตัตติขันเดตด้วยพยานตะเขียนสกาโรกูตัตติขันเดตด้วยตรูมาดีตัตติขันชิงจ่องตรูขันยาเดปัตนาดีตรูเยพินัยมูดีอคักเคยมียาสวาจงด้วยยาวาเดสรอดียาดีดีตมาราพชิเด ตมาราสุรากาโรพินเนจ่ะเยซูก็ยงดาเนี่ยพี่กูพี่ลายาเมไอยาพี่เตสุราจโนเปียวเปียชนะถ้าเจ้าจโนเปียวเมนี่กูมองมารู้แต่คือเยซูคริสต์เราก็ยงยิ่งเช่นตามเมเจียมามเมกาวจีมิงลาพยาพยาเมงวยจียาเมลอลาลูอเซนพีเมอะไรกูเบมไลซาบานเนี่ยอะไรไม่ใช่เราไม่เบาใช่บาร์เนี่ยกูมองมารู้ พยานที่เขียนอายาคัดติงกูปั่นตาเอาสูเรพยานพิเศษด้วยดาริติงกูเป็นยังไงบ้างดูเบี้ยไหมดูเบี้ยไหมดาริเบี้ยกูเป็นไรสามผู้เล่าในเรื่องส่วนจันโอรุเยซูคริสต์กูยงจิโลเปียตนาจงลายังจันโอรุว่ายงจิเช่นเล็บอยู่ไหนบ้างนี่กูมองมาดูแต่มาเจนจะเห็นว่าพยานที่เขียนจันโอรุกูกาวจิมิงลาพยาพยาเปิดดู แต่คือยิ่งชุกตัวกูยงจีเช่นอาพี่เป็นสมุทรเลยพี่สี่เนี่ยได้สุดแล้วฮะกูจันโอรุพบยาบ้าเจ้ายิ่งชุกกูยงจีไล่ยาลูเป็นสมุทรเลยพี่เนี่ยได้เลยจันโอรุฮะโลกาเนี่ยมาสั่งรถตุพี่เด็ดตัวเจ้าพี่เด็ดสรุปดีกันนี่เขาสิฮะยิ่งชุกตัวกูยงจีไล่ลูเป็นสมุทรจงตัวยาเลยยาโกจันโอรุดีกับพี่เช่นนะแต่นี่อาพี่โลกาเนี่ยมาสั่งรถตุส่วนเล่นแม่บาร์ แต่เนี่ยจันโอหะโลกาเนี่ยมาใส่เบาโลกาสุราคิดตาอายาพี่เด้จอลนตัวเรียาพี่เด้โลกาโลกามาสีเดงวยเจี๊ยเจี๊ยมาเช่นเช่นตาเช่นอเมียวมิวเรียคิดตาพี่เด้โลกามาเก้าหน้าเรียสีบาร์เด้ตัวบีเมคิดตาอายาเรียบาสุราจันโอรุก้าทาวระอายาโกไลซาโรตุเรียพี่เด้นี่กูมองมาลุดิคิดตาอายาเรียมาลูรัวบุปผีไลบาลูพี่เนี่ยมั่วบู ดีขึ้นตายาโก้ขึ้นตายาโลมีนตาพูดลูบาร์เลยจันโอ้อะไรโก้มีมังทูบยานี่นะพี่เต๋อนี่โก้มองมาลูแต่จังทาวระยาโก้มีนตาพูดลูเลยจันโอ้รู้ยงจีดูมีโก้มองมาสุดละทาวระยาโก้ไล่สารอตุพี่เต๋อฮาเลลูยาแต่จังยิ่งชุกเรตัวจังจันโอ้รู้แต่ตามาพี่อะไรจงลายอะไรแค่เคเรจงลายอะไรเป็ดตานาเรจงลาเตยอะไรจันโอ้แต่ยังฮอร์เรดีแต่เช้ามาจันโอ้ลาบิโรมาเมโกเมเรตุเรียมีอะไรสิเขบุเร อ่ะคุณที่เลี้ยงสี่ในดงเว้นเนาะแต่ช่วงลูมีอารมณ์อาเปี้ยนไม่ได้ไม่กูเนี่ยเอ็งทำมีตาสูเรียมาตุเตียวไปยงจีเลยแต่เจ้าตัวอเมียวเมียวเปียตนาจงยาเลยดูขาเลยจงยาเลยเปี้ยสมูเลยจงยาเลยแต่ช่วงอันนี้เปี้ยสมูเลยมาเปี้ยสนายแต่เจ้าเอ็งทำมีตาสูกูเจ้าลูกเอ็งทำมีตามีบ้ากูเจ้าลูกยิ่งชูกูไม่ยงด้วยอ่ะลูกพี่ตัวเลยดูสีเดียวเอ็งทำมีตาสูเนี่ยเปียตนายินสายบีโรมา ไปปะวงจีเนี่ยเปียตนายินสายบีโรมาจันโอรุเยียวยาเทก้าเปียตนายินสายบีโรมาเยชูกูมามามแม่ยงจีนี่เด็ดตัวเลยมีอาจีสิเลยโกมินีอัลลูเทมาจันโอรุเยจ้ามาจันโอรุเยชิมิวตายินเทมาจันโอรุก้าเปยิชูคริสต์ตัวกูยงจีลูไอ้ที่ยงจีเชจังอัลลูเทมาโย
ချောင်းမာရောရွှေမျိုးတိုင်းထဲမှာရောမိသားစုမှာရောကျွန်တော်တို့ရဲ့စီးပွားရေးမှာရောအခက်အခဲတွေကြုံလာရတဲ့အခါမှာကျွန်တော်တို့ကယေရှုကိုမယူတော့ဘဲနဲ့ကျွန်တော်တို့ရဲ့ခက်တာကိုကျိုးအတွက်ယူသွားသလားတို့မဟုတ်ခက်တာကိုကျိုးကိုပစ်ပြီးတော့မှယေရှုကိုပဲမာမာမတ်မတ်ယုံကြည်နေတဲ့သူလည်းရှိပါတယ်ဆိုတော့အမျိုးမျိုးရှိတဲ့ယုံကြည်သူတွေထဲမှာအားနေတော်သူရှိတယ်ခရစ်တော်ကိုတက်စာရှိရှိကိုးကွယ်နေတဲ့သူရှိတယ်ဆိုတော့ကျွန်တော်ဒီကနေ့အတိတ်ကဝင်ငှချင်တာကဒီအခက်ခဲတွေကြောင့်မယိုင်လဲပါစေနဲ့ဒီအခက်ခဲတွေကကြုံကိုကြုံလာရမယ့်အရာဖြစ်တယ်ယေရှုခရစ်တော်ကိုယုံပြီးဆိုတာနဲ့ဒီအခက်ခဲတွေကကြုံကိုကြုံမယ်ညီကိုမောင်တို့ကျွန်တော်တို့အလုပ်ထဲမှာကျွန်တော်ရဲ့စီးပွားရေးထဲမှာကျွန်တော်တို့ရဲ့ပညာရေးကျောင်းမှာကျွန်တော်တို့ရဲ့ရက်ရွာမှာကျွန်တော်ရဲ့မိသားစုမှာကျွန်တော်ရဲ့ရွှေမျိုးသားရင်းထဲမှာညီကိုမောင်တို့ထဲမှာဒီအရာကြုံကိုကြုံလာရမှာပဲဆိုတော့ဒီအရာကြုံလာတဲ့အခါမှာတဲ့တကူတကားနဲ့အံ့ဩစရာအကြောင်းမရှိဘူး။ဘာကြောင့်လဲဆိုတော့ဒီအရာကိုကြုံလာမယ်လို့ကျမ်းစာထဲကရေးပြီးသားပဲ။ဆိုတော့ဒီအရာကိုကြုံလာတဲ့အခါမှာဘယ်လိုရင်ဆိုင်ရမလဲ။တစ္ဆာရှိရှိနဲ့ဖျားဖက်မှာရက်တီပါဆိုတဲ့ဟာကိုကျွန်တော်တို့သုံးသင်ထားတယ်။ချစ်တော်ညီကိုမောင်တို့။သင်ယေရှုခရစ်တော်ကိုယုံကြည်တာဘလောက်ကြာပြီလဲတော့မသိတော့ဘူး။ကျွန်တော်တို့ရဲ့အတ္တတာထဲမှာဒီလိုအကြောင်းအရာတွေကြုံခဲ့ဘူးသလား။များတော့အဖြစ်တော့ကြုံဘူးမယ်လို့ယုံကြည်တယ်။မတူတာကကျွန်တော်တို့တချို့ကတစ္ဆာရှိရှိရက်တည်နေတယ်တချို့ကတစ္ဆာမရှိနိုင်ပဲဖောက်ဖျက်သွားတဲ့သူတွေရှိတယ်ဆိုတော့ဖောက်ဖျက်သွားတဲ့သူများတွေတကယ်ယုံကြည်တော့သူများမဟုတ်ဘူးလို့ကျွန်တော်မှတ်ချက်ပေးချင်တယ်ဒါကြောင့်ကိုကိုယ်တိုင်ယေရှုခရစ်တော်ကိုတကယ်ပဲယုံကြည်ခဲ့သလားဆိုတဲ့ဟာကိုယုံကြည်ခြင်းကိုပြန်လဲစမ်းစစ်ဖို့လိုတယ်တကယ်ယုံကြည်တော့သူဟာသခင်ယေရှုခရစ်တော်ပေါ်မှာတစ္ဆာရှိတော့သူတွေဖြစ်တယ်ဆိုတာကျွန်တော်ခွန်အားပေးချင်တယ်ဖော်ပြချင်တယ်ဒါကြောင့်ချစ်တော်ညီကိုမောင်မတို့သခင်ယေရှုခရစ်တော်ကြောင့်သင်ပြဿနာကြုံလာရတယ်တင်ဖိအားကြုံလာရတယ်တင်ပေးဆက်မှုတွေကြုံလာရတယ်ဒီຢာတွေကိုတင်စိတ်တိုက်မကြပါနဲ့တင်စိတ်မညစ်ပါနဲ့ဒီຢာတွေကြုံလာတဲ့အခါမှာယေရှုခရစ်တော်ကိုယုံကြည်လို့ကြုံလာခဲ့တဲ့အရာတွေဒါဆိုရင်တင်ပျော်ရွှင်ရမှာဖြစ်တယ်ဘာကြောင့်လဲဆိုတော့သခင်ယေရှုခရစ်တော်ကမင်္ဂလာ၈ပါးနောက်ဆုံးမှာရှမသက်ခရစ်ဝင်မှာပြောကြားထားတဲ့စကားတခုရှိတယ်တင်တို့ကိုတဲ့သူများတွေဖိနှိပ်တဲ့အခါမှာတဲ့ဒုက္ခတွေအမျိုးမျိုးငတ်နာမကြောင့်ကြုံတဲ့အခါမှာတင်းတို့ကမင်္ဂလာရှိတော်သူဖြစ်တယ်ညီကိုမောင်မတို့သခင်ယေရှုခရစ်တော်ကြောင့်ကြုံရတဲ့အခက်ခဲဒုက္ခတွေဟာမင်္ဂလာဖြစ်တယ်ညီကိုမောင်တို့မင်္ဂလာကျွန်တော်တို့ကဒီမင်္ဂလာကိုမယူဘဲနဲ့စိတ်ညစ်နေတယ်ညီကိုမောင်တို့များတော်အဖြစ်ယေရှုခရစ်တော်နောက်လိုက်ပြီးတော့မှကြုံတွေ့လာတဲ့ပေးဆက်မှုတွေဒုက္ခတွေဖိအားတွေပြဿနာတွေကြုံလာတဲ့အခါမှာစိတ်ညစ်နေတယ်ဘာကြောင့်လဲယေရှုပဲသွားပြီလေငါယေရှုကိုဒါလောက်ကြုံတာငါယေရှုကိုဒါလောက်ယုံကြည်တာငါဘာကြောင့်ဒါတွေခံရနေတာလဲဆိုပြီးတော့မှကျွန်တော်တို့ကအဲ့မှာစိတ်ညစ်နေတယ်ဒါကျမ်းစာမသိတော့သူဖြစ်တယ်ညီကိုမောင်တို့ကျမ်းစာကိုဖတ်တော်သူကျမ်းစာကိုနားလည်တော်သူဟာယေရှုခရစ်တော်ကြောင့်ကြုံရတဲ့ပြဿနာကြုံလာရတဲ့ရင်သူကအေးဆေးပဲဘာကြောင့်လဲကျမ်းစာမှာရေးပြီးသားလေကြုံလာရမှာပဲကြုံလာရတဲ့ခါမှာ तू ကစိတ်ငြိမ်ငြိမ်ထားတယ်။ဒါမင်္ဂလာတပါးဆိုတာ तू နားလေတယ်။ hallelujah ။မင်္ဂလာတော့ညီကိုမောင်တို့မင်္ဂလာ။ယေရှုခရစ်တော်ကြောင့်ကြုံလာရတဲ့ဖိအားတွေဒုက္ခတွေပေးဆက်မှုတွေဟာမင်္ဂလာတပါးဖြစ်တယ်ဆိုတာကျမ်းစာထဲမှာအတိအကျရေးမှတ်ထားပါတယ်။ဒါပေမဲ့ဒီနေရာမှာကျွန်တော်သတိပေးချင်တာကယေရှုခရစ်တော်ကြောင့်ကြုံလာရတဲ့အရာဖြစ်ရပါမယ်။ကိုကအပြစ်လို့လို့ကိုကပဲမကောင်းလို့ကိုကပဲသူများကိုပြစ်မာမီလို့ကိုကပဲအစိုးရရဲ့ဥပဒေလိုက်မနာလို့တခုခုလုံမီလို့ပေးဆက်နေရတယ်ဆိုရင်ဒါယေရှုကြောင့်လို့မပြောပါနဲ့ကိုရဲ့အပြစ်ကြောင့်ဖြစ်တယ်ကိုရဲ့အာနေမှုကြောင့်ခံရတဲ့ဟာကိုဒါယေရှုကြောင့်ဖြစ်တယ်လို့ပြောနေရင်ဒါလုံးဝမှားပါတယ်တခင်ယေရှုကိုယုံကြည်တဲ့ယုံကြည်ခြင်းကြောင့်ဒါခံရရင်တင်ပြောရမှာဖြစ်တယ်ဘာကြောင့်လဲဒါမင်္ဂလာပါလို့ကျမ်းစာထဲမှာရေးပြီးသားဒါကြောင့်တခင်ယေရှုခရစ်တော်နောက်လိုက်တယ်ဆိုတာအောင်မြင်တယ်ချမ်းသာတယ်ကျမ်းမာမယ်ဆိုတာထက်ဒီຢာတွေလည်းပါလာမယ်ဆိုတာကျွန်တော်တတိပေးခြင်းတယ်ဒီຢာတွေပါလာမှဒါလင်ကျွန်တော်တို့ကတခင်ယေရှုကိုတာ၍အားကိုးနိုင်တော်သူဖြစ်မယ်ထာဝရအရာကိုမြင်တော်သူဖြစ်မယ်ခက်တာအရာပေါ်မှာပဲကျွန်တော်တို့ကပျော်ရွှင်နေခြင်းမဟုတ်ဘဲနဲ့ထာဝရအရာကိုမြင်တတ်တော်သူဖြစ်စေပါတခါတော့ယုံကြည်သူတယောက်ရှိတယ်အဲ့ဒီယုံကြည်သူကသခင်ယေရှုခရစ်တော်နဲ့အမြဲတမ်းတွားလာတော်သူဖြစ်တယ်။ဩသခင်ယေရှုသူ့ဘဝအတ္တမှာလည်းအမြဲတမ်းသူနဲ့အတူတူတွားလာနေတယ်။လက်တွဲပြီးမှတွားလာတယ်။သခင်ယေရှုနဲ့အတူတူတွားလာတယ်။ဆိုတော့တခါကျတော့ပင်လေလိုင်းတဘိုးကိုဖျက်သွားတဲ့အခါမှာကန်းဆက်ကိုဖျက်သွားတဲ့အခါမှာသူတအားကြောက်တယ်။လိုင်းတဘိုးတွေထတယ်။အော်မိုးကျူးတွေပြစ်တယ်။
哦，那边蒙台里带的都多多的叫嘛，都多多的不叫你的，他肯定是我寄来了表你的，他肯定是不要你的。车呀，我寄来了车呀，他库被对了的，卡来呀车呀，那送对你，离库不那车呀，那送那要啥不？啊库着，来的不里家的，没忙着的，那边蒙台带来的，来的不他的。那啊叫你的车嘛，寄来了耶稣啊表你的都看啥呀？车呀我寄来了，那也车呀吧啦，所以嘛得用基督啊买车给你的，车呀得苦呗，得送呗对了的，那拉开的车呀呗，耶稣被表多为嘞，被逼多为嘞，都什么高么？是咯，蓝的玻璃有叫叫机呢，叫多来的，叫多来的看嘛，啊身边人得钱也。现在你要我要多来看嘛，他肯定就变波拉拉都对的，把将来车牙个裂口变对了。所以你要嘛都谁你钱呢，谁多钱呢？他肯定就可多，就那看啥你呀的来的不交钱，某某某台啊某家的看嘛，也许不要你的嘞，所以嘛都没工头的。哎，你没工头的看嘛，也许个年大算来皮的，那大。等某某人中来看嘛的，等大家用钱的中央来看嘛，等被什么人的中对呀来看嘛，等都卡人的中对呀你呀来看嘛，等屁眼人的叫你呀来看嘛的，那大的那奶奶都死了呗的，哎呦，用几多没的，大叔你把叫车牙个得苦呗对了来的，我都你要多年车牙个累苦对呀嘛来的。把这车牙个得要啥呗对了嘞？他肯定说变表嘞，哎，你车牙个恁车牙么好不？哎，你车牙个俺车牙嘞，某某在你中来看嘛，俺那个背他啦，俺那个背的比嘛俺少啦啦嘞。他讲哎，你车牙恁车牙么俺车牙吧？你旁边两匹真肉把东等你嘞，你给我毛的嘛喽？他肯定说到我用机的对讲中来的北斗卡别的那喵喵个，他肯定说到个，就那路对看别人的说了，就那路哪里呀的哈利路亚，吃到你个毛马路，等一下打开嘛，看啥你呀的，耶稣基督个用机请讲看啥你呀的地别的那个，怎么看那一步路听你的啦，我老天么悲伤那把不挂路没吃别人的啦。他给他的阿龙哈耶稣基督古人看被你的皮得你给我忙的忙的啊所中啊请你嘛耶稣基督的对我背他的说了对哪里吧就那么的卡的里啊所中请嘛耶稣不要抓比来了没跟透的家啊可能某某在你来的玻璃哎呀把我崩上的来说就那么不话嘛啊开开中来呀的钱耶稣基督讲中来呀的开开的，悲伤目的 ，P R 的，哎呀的中来的看嘛，今朝如果没得家的哈，耶稣不要多了，对啊，耶稣我的老用啊，懂吗？把路大的中呀的嘞，哎，用美工偷得家的，他看耶稣的跟那点个皮皮泥巴的，你给我忙完了，哎，你亲嘛，耶稣没死了没，点个背他的皮的哈利路亚，点个背他的，大家你给我忙完了，点哪来吧？耶稣点干的龙王么夸着哦。某某在不中的耶稣个定我背他里里呗，啊，当着一奥嘛定我退他嘞，他定哪里不路吧嘞？大家这个你们呢，那个不多阿皮，把我这个看阿皮钱的来是咯。耶稣个用起来了，背都卡别在哪里，喵喵中了开门收银，定个表宣扬嘛皮的，把将来咱门个拉的把皮的了，耶稣个表皮的。跟那乌用基督啊，你啥？这个那天耶稣个大概什么了用基钱呢？用基多多哈？你家里看我看样没？把将来今朝我老家呢没生老多撇的，老家呢没生老多，桃园呢生老多撇的，就对讲，都明个今朝我毛没？把将毛哪来？把将你才有毛哪来？你才有毛哪都好吧？今朝我他看耶稣看到也得地撇的对讲，都毛哪吧？都也别个表扬的，阿罗教母来了没得？今朝教母嘞，用个你好来看嘛？路都要过，因为你可好来看嘛？耶稣定过吃的，耶稣定过给的那的苏达特，啊，因五种表扬没自家的空啊，对嘛？变细的，路大大嘛，变细的苏达，今朝路啊表扬的，对嘛？变细的苏达下过，啊，因对差呀的，
타워 라고 뭐 대차 캠마 아 삐시로 내에 떠야 마 대차 후에 아예 나래 안 뼈뼈야래 아니 삐시래로 뼈라이래 카마 루라야 렘카나요 하 나가 네이사이 삐따 삐따 와라 네 뼈마 나가 삐리 지네 두 삐따래 나가 강 루강 띠아오베 바루마오 삐시래로 뼈라래 루리야 렘카나요 다장 쟤노로 멍자래 나도 그와 쟤노로 앗따 대마 딱히 슈크도에 Sagaro atang itashin le kama yuta yare, pyaoma yare, tiji yare. So akuki ma yuta chin, tiji chin, pyaoma chin ga pyao twa lu ne re kika la pyede. Tenye alote ma, tenye chao ma, tenye mitasu ma, tenye nesin twa la lo share, pa wonje ma. Tenye ha yuta swa atashin yare, pyaoma swa atashin yare. Sagago shiwo shidain pyo yare. So adi atang itashin lu da ra yang tingu lama kanay no. Bajang le akuki ma yuta chin ga pyao kwe twa lu lu pyede bi. Tapi macam yang ciri tu tayau kan, yudan so ada sini, pelmas so ada sini, si bo si dah biar le tu tayau so ini, komuni mayo, caw mayo, Taiwan mayo, lu dah yang tinggal mula le me, bacaan le tinggal yudan lor ne, tinggal pelmas lor ne, tinggal tiji lor ne, tinggal tamat yang ada ada sini le tu, tinggal lu a lu yo so ini mah lu le mula le me, dia ni a Yesus Kristus cang jono lu kanya le doka gue tenaga gue jono ubo mana ni ne, tak kuku yu biar biar apa sih? Jangan hari matu ni dek cini, mianji jono tetap mac caya mac apa siapa ni? Aku nampak ni dek yang jitu ya tetap he mac matu ni dek senkomu matu ni dek Yesus Kristus caya le doka betul na mio mio jono caya bule caya ni ya le caya la ya om apa siapa? Di hari ko jono wah senyap ni pun mahu bene pujian pun siapa sura jono kau apa je ni? Then doka wajna chong tui ni yare kama le ten tiyao he mo bu yeshu kreto te ne atu shi de sura chino kong a pe ne dikini minen nuk pa teya di dana go ni gong chou la ya ba re na sen tu yao shi de bu ma piyan dikhen ta yue kao ji pe ba se to Amen